ကျမတို့ရှင်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့တကုံမြို့သိစိတ်ကမ်းမြို့နယ်အမှတ်နေခြေခံပညာထက်တန်းကျောင်းပညာရေးကျောင်းစုပွဲခန်းနာကျင်းမာရီသတင်းဖြစ်ပါတယ်။ရှင်ကုန်တိုင်းဒေသကြီးတကုံမြို့သိစိတ်ကမ်းမြို့နယ်အမှတ်နေခြေခံပညာထက်တန်းကျောင်းရဲ့2024ခုနှစ်အကြိမ်အစောပိုင်းကယူဆနာခံမာရီကျင်းမာကျောင်းတည်ရပါတယ်။ အခမ်းအနားကိုအမှတ်နှစ်အကြိမ်ပညာထက်တန်းကျောင်းမှာခရစ်တန်ကျောင်းသူလေးများကဗုဒ္ဓဘာသာစနစ်ရတေးအကဖြင့်တည်ဆုပ်ဖွင့်လှစ်ခဲ့ပြီးမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့အဖွဲ့ဝင်နှင့်ဦးလာကြည်နှင့်မြို့နယ်ပညာရေးမှူးဒေါက်အေးမာလင်တို့ကအမှာစကားပြောကြားကြပါသည်။အေဒီနောက်ကျောင်းဆရာမကြီးဒေါက်တာသက်နွယ်ကကျေးဇူးတင်စကားပြန်လည်ပြောကြားပြီး2024နှစ်ပညာသင်နှစ်တွင်တက္ကသိုလ်ဝန်ထမ်
ကျောင်းသားအကစားပြောင်းမွေးများနဲ့အတန်းလိုက်ဘာသာရဲ့ထူးကျွန်းစုအစရှိရဲ့ထူးကျွန်းစုပေါင်း458ခုကျောင်းသားကျောင်းသူလေးများကဒေသရုပ်ဖို့အစိုးရအကများဖြင့်တည်ဆူကားပြဖြောပြကြတဲ့တောင်တရားပါတယ်ဒီတဲ့ရင်ကိုတော့အင်းမြစုကပြပို့ထားပဲဖြစ်ပါရဲ့ရှင်